ရှမ်းပြည်နယ်တာချီလိမ်မြို့မှာကြက်သိန်းပေါင်း9000ကျော်တန်မှုရှိတဲ့မူရင့်စေဝါရီနဲ့မူရင့်စေဝါထုတ်လုပ်တဲ့ဆက်ပစ္စည်းတွေကိုဇွန်လနဲ့25ရက်နေ့ကဖမ်းဆီးရမိခဲ့ပါတယ်။တာချီလိမ်မြို့နယ်မိုင်းကိုကျေးရွာအုပ်စုမယ်လိပ်ပါကောအပေါ်ရွာမှာမူရင့်စေဝါထုတ်လုပ်ရောင်းချတယ်လို့သတင်းပေးတဲ့အရာဖားဖာရဲ့နေအိမ်နဲ့ရာဘာခြံကိုဝင်ရောက်ရှာဖွေခဲ့ရာမူရင့်စေဝါတွေတွေ့ရ
ice 6 kg, ဘိန်းဖြူ16 gram, ကက်ဖေး248 kg, စိတ်ကြွဆေးပြားရိုက်ဆက်တစ်စုံ၊လက်လုံတနက်တစ်လက်၊မူရင်ဆေးဝါးထုတ်လုပ်တဲ့ဆက်နဲ့ဓာတ်ရုပ်ပစ္စည်းတွေ၊မော်တော်ယာဉ်တစ်စီးနဲ့ဆိုင်ကယ်တစ်စီးအပါအဝင်စုစုပေါင်းဆက်ဆက်ပစ္စည်း23မျိုးကိုသိမ်းဆည်းရမိခဲ့တာဖြစ်ပါတယ်။ရှမ်းကုန်မြို့မင်္ဂလာရုံမြို့နယ်မှာလဲဇွန်လ26ရက်နေ့နနက်9နာရီကငွေကျပ်133ဘီလီယံအမေရိကန်ဒေါ်လာတန်း100ကျော်တန်မိုးရှိတဲ့စိတ်ကြွဆေးပြားတွေကိုကွန်တိန်နာရင်တစည်းပေါ်ကနေပိုင်ရှင်မဲ့ဖမ်းဆီးရမိခဲ့ပါတယ်။တာချီလိုက်မြို့မှာရဲစခန်းကဒူရဲမှုကျော်တန်းကငွေရည်ဆေးဝါးတွေဖမ်းဆီးရမိတာကတရင်ပေးတဲ့အရာဖမ်းဆီးရမိတာဖြစ်ပြီးလက်ရှိမှာဖမ်းဆီးရမိတဲ့လူ3ဦးစလုံးကိုတာချီလိုက်စခန်းမှာပဲထိန်းသိမ်းထားတယ်လို့ဆိုပါတယ်။အခုလိုမူရင်ဆေးဝါးတွေမူရင်ဆေးဝါးထုတ်လုပ်တဲ့ဆက်ပစ္စည်းတွေနဲ့ဖန်ဆီးရမိသူ၃ဦးကိုမူရင်ဆေးဝါးဆိုင်ရာပုံမှန်တွေနဲ့အမှုဖွင့်ထားခဲ့တာဖြစ်ပါတယ်။